ဟဲ့ငါပါအဲဒီသားတော်သမီးတို့နဲ့အတူလေးလာမယ်သင်္ကန်းသားကပါလေဘူနိုင်းနိုင်ငံကြာဟုတ်ပြီနော်ကဲဆက်ပြီးတော့လေးလာကြည့်အောင်ဒါကဘူနိုင်းနိုင်ငံရဲ့အလံတွေ့လားဒါကဘူနိုင်းနိုင်ငံရဲ့အလံဒါတွေကပါလေဆိုတော့ဘူနိုင်းနိုင်ငံမှာရှိတဲ့ထင်ရှားတဲ့အဆောက်အုံဟုတ်ပြီလားဒါကဘူနိုင်းနိုင်ငံမှာရှိတဲ့ထင်ရှားတဲ့အဆောက်အုံတွေဘူနိုင်းနိုင်ငံမှာရှိတဲ့လမ်းတော်နော်ကပါလေပန်းနေတဲ့ဆောက်ထားတဲ့အိမ်လေးဥယျာဉ်တွေတွေ့ရမလားကဲဆက်ပြီးတော့လေးလာကြည့်အောင်ဘူနိုင်းနိုင်ငံမှာဆိုလို့ရှိရင်မြောက်လတီကျူ4ဒီဂရီ5ဒီဂရီ3မိနစ်ကြာအရှေ့လမ်းကြီးကျူ114ဒီဂရီနဲ့115ဒီဂရီ25မိနစ်ကြာမှာရှိပါတယ်။သူကဘယ်လိုမျက်နှာမူလဲဆိုတော့တောင်ရီယုတ်ပြည်လေတဲ့မျက်နှာမူလဲဘာဖြစ်လဲဘော်နီယိုကျွန်းအနောက်မြောက်ဘက်ကမ်းခြေဒေသမှာရှိပါတယ်။ဘယ်နိုင်ငံလဲဘူနိုင်းနိုင်ငံမှာဆိုလို့ရှိရင်တောင်ရီယိုပြည်လေကိုမျက်နှာမူပြီးတော့တဲ့ဘော်နီယိုကျွန်းရဲ့အနောက်မြောက်ကမ်းခြေဒေသမှာရှိပါတယ်။ပြောရမယ်ဆိုရင်ဘူနိုင်းနိုင်ငံဒီလေကျွန်းနိုင်ငံပဲဟုတ်လားမဟုတ်လားစင်ကာပူတို့အင်ဒိုနီးရှားတို့လိုပဲဘာနိုင်ငံလဲလေကျွန်းနိုင်ငံပဲအဲ့ဒါကဘူနိုင်းနိုင်ငံမှာဆိုလို့ရှိရင်ပြည်နယ်ပေါင်းဘယ်နှခုရှိလဲဆိုတော့ပြည်နယ်၄ခုရှိတယ်ကဲသားတို့သမီးတို့ဆရာတို့နေတဲ့မြန်မာနိုင်ငံမှာကျတော့ပြည်နယ်ဘယ်နှခုရှိလဲပြည်နယ်ခုနှစ်ခုတိုင်းဒေသကြီးဘယ်နှခုလဲခုနှစ်ခုအဲ့ဒီတော့နေပြည်တော်ကောင်စီနေပြည်တော်ရှိတာမရှိဘူးလားရှိတာပေါ့ကဲဒါပေမဲ့ဘူနိုင်းနိုင်ငံမှာကျတော့ပြည်နယ်ဘယ်နှခုပဲရှိတယ်ပြည်နယ်၄ခုပဲရှိတယ်အဲ့ဒီနိုင်ငံရဲ့အကျယ်ဝန်းဒီ student kilometer ဘယ်လောက်ကျယ်လဲဆိုတော့9956 student kilometer ကျယ်ပါတယ်ဘယ်နိုင်ငံရဲ့ area လဲဘရူနိုင်းနိုင်ငံရဲ့ area student kilometer ဆိုလို့ရှိရင်9956 student kilometer ကျယ်ဝန်းပါတယ်နိုင်ငံရဲ့ dynamic တွေရှိတဲ့အထက်အမှဘယ်ဘက်မှာပိုးပြီးတော့ကျယ်လဲဆိုတော့နိုင်ငံရဲ့နောက်ဘက်ပိုင်းမှာပိုးပြီးတော့ကျယ်တဲ့အပြင်လူရေလည်းပိုးပြီးတော့များတယ်စက်မှုလုပ်ငန်းတွေလည်းပိုးပြီးတော့ဖွံ့ဖြိုးပါတယ်နိုင်ငံရဲ့နောက်ဘက်ပိုင်းမှာဟုတ်လားကျန်တဲ့ပိုင်းတွေမှာတော့မဖွံ့ဖြိုးဘူးမဟုတ်ဘူးဒါဖြစ်လေအနောက်ဘက်ပိုင်းမှာတော့ပိုးပြီးတော့ကျယ်ပြန့်တယ်ပိုးပြီးတော့လူရေများတယ်စက်မှုလုပ်ငန်းတွေပိုးပြီးတော့ဖွံ့ဖြိုးတယ်ဟုတ်လားနောက်တစ်ခါအရှိတောင်ဘက်နဲ့နောက်ဘက်မှာဆိုရင်ဘာတွေနဲ့ထိစပ်နေတယ်လဲဆိုတော့တဲ့မလေးရှားနိုင်ငံမှာရှိတဲ့စာရဝိုင်းပြည်နယ်နဲ့နယ်နယ်ပိတ်ချင်းထိစပ်နေတယ်မြောက်ဘက်မှာကျတော့တဲ့တောင်တရုတ်ပင်လယ်တို့ဘင်္ဂလားပင်လယ်ဟောလို့နဲ့နယ်နယ်ပိတ်ချင်းထိစပ်နေပါတယ်ဘယ်နိုင်ငံလဲဘရူနိုင်းနိုင်ငံဟုတ်လားဘရူနိုင်းနိုင်ငံဒီအရှိတောင်ဘက်နဲ့နောက်ဘက်မှာစာရဝိုင်းပြည်နယ်စာရဝိုင်းပြည်နယ်ကမလေးရှားနိုင်ငံမှာရှိရတော့မြောက်ဘက်မှာကျတော့တောင်တရုတ်ပင်လယ်ဘရူနိုင်းပင်လယ်ဟောရင်းနဲ့နယ်နယ်ပိတ်ချင်းထိစပ်နေတယ်။ကုန်းပြေရလည်းနယ်နယ်ပိတ်ချင်းထိစပ်သလိုရေပြင်နယ်လည်းပါဖြစ်တယ်။သူကနယ်နယ်ပိတ်ချင်းထိစပ်နေတယ်။ကဲနောက်တစ်ခါကြည့်ပါဦး။ဒါကဘရူနိုင်းနဲ့နိုင်ငံရဲ့ဘာဖြစ်လဲမြေပေါ်ဟုတ်လား။ဘရူနိုင်းနိုင်ငံကိုကြည့်ပါဦး။တစ်ဖက်မှာကပင်လယ်တွေနဲ့ဘာဖြစ်နေလဲ။နယ်နယ်ပိတ်ချင်းထိစပ်တယ်။တစ်ဖက်မှာကကုန်းပြေနိုင်ငံနဲ့တဲ့မလေးရှားနိုင်ငံနယ်နယ်ပိတ်ချင်းထိစပ်နေတယ်။ရေလောင်းနဲ့လည်းနယ်နယ်ပိတ်ချင်းထိစပ်မှုရှိတယ်။ကုန်းကြောင်းရလည်းနယ်နယ်ပိတ်ချင်းထိစပ်မှုရှိတယ်။ဒါဘယ်နိုင်ငံလဲ။ဘရူနိုင်းနိုင်ငံ။ဘရူနိုင်းနိုင်ငံကအရင်ကဘာဖြစ်လဲ။ကြီးမားတဲ့နိုင်ငံတော့မဟုတ်ဘူး။သူကဘာနိုင်ငံလဲ။စင်ကာပူတို့၊ဒိုနီးရှားတို့လိုပဲသူကဘာနိုင်ငံလဲမှာပါတယ်။ကျောင်းနိုင်ငံလဲမှာပါတယ်ဟုတ်လား။အဲနောက်တစ်ခါကြည့်မယ်။မြန်မာပြည်ရဲ့ဘရူနိုင်းနိုင်ငံမှာမြန်မာပြည်ရဲ့နေသားတွေဘယ်လိုရှိလဲဆိုတာကိုလေ့လာကြည့်အောင်ဘရူနိုင်းနိုင်ငံရဲ့တောင်ဘက်ပိုင်းမှာဆိုရင်တောင်တွေထူတတ်ပါတယ်ဟုတ်လားတောင်ဘက်ပိုင်းမှာတောင်တွေထူတတ်ပြီးတော့မြောက်ဘက်ကမ်းခြေဒေသမှာဆိုလို့ရှိရင်မြစ်တွေရဲ့မြစ်အနားမှာနေတော့ဘာဖြစ်လဲမြစ်တွေကဒီတော့အနယ်ကိုချားမှုကြောင့်လို့ညီညာပြဲလို့တဲ့မြေရလွင်ရင်းနေမြေလူလွင်ရင်းတွေကိုမြောက်ဘက်ကမ်းခြေဒေသမှာတွေ့ရတယ်ဟုတ်လားနောက်တစ်ခါကမ်းခြေရဲ့နောက်ဘက်မှာဆိုလို့ရှိရင်လည်းတောင်ထူတတ်တယ်။တောင်ဘက်မှာလည်းတောင်တွေထူတတ်တယ်လို့ကမ်းခြေရဲ့နောက်ဘက်ပိုင်းမှာဆိုလို့ရှိရင်လည်းတောင်တွေထူတတ်ပါတယ်။တောင်တန်းတွေကဘလောက်တောင်ရှည်တယ်ဆိုတော့ဒူနိုင်းနိုင်ငံမှာရှိတဲ့တောင်တန်းတွေဒီမီတာ900ကျော်ရှည်ပါတယ်ဟုတ်လား။ဒူနိုင်းနိုင်ငံမှာရှိတဲ့တောင်တန်းတွေဒီမီတာ900ကျော်ရှည်ပါတယ်ဟုတ်လား။ကဲနောက်တစ်ခါဘူနိုင်းနိုင်ငံမှာရှိတဲ့ထင်ရှားတဲ့မြစ်တွေဘာ
ิกามิจิ30ရှိတယ်အဲ့ဒီမြင့်ကြီးရတဲ့ပြီးတော့ဘာရေချောင်းပူဇော်ကလေးလည်းသွားလာလို့ရတယ်နိုင်ငံအတွင်းမှာဒီဟုတ်လားနောက်တစ်ခါဘာလုပ်လို့ရသေးလဲငါပဲလုပ်ငန်းနေတယ်ရုံးလို့ရတာများဟုတ်လားရတာပေါ့ကဲနောက်တစ်ခါဆက်ပြီးတော့လေးလာကြည့်ရအောင်ဘယ်လိုနိုင်ငံမှာရှိတဲ့ယာစီဥရုမျိုးသားဒီဘယ်လိုမျိုးသားလဲဘယ်လိုမျိုးသမားဝပေါက်ပြီးနေပေါက်လဲရေစီလိုยาดีกูรู้มาဆိုလို့ရှိရင်တော့ဘုနိုင်ငံရဲ့ยาดีกูรู้ကအရှင်းပြမဲ့မှာဆိုရင်မုံတုံยาดีกูรู้ရတယ်ဘာยาดีกูรู้ရတယ်မုံတုံยาดีกูรู้ရတဲ့အတွက်ကြောင့်မို့လို့တဲ့မိုးကောင်းဝင်သွားရတယ်ဟုတ်လားအဲ့ဒီကစားမှာရှိတဲ့နေရာတွေပါပြီလေမိုးရေချင်ကိုကောင်းမမမှန်ရတယ်ဟောကမိုးရေကမှာဆိုရင်အဲမိုးကောင်းဝင်သွားနေရတယ်နောက်ဘလို့ยาดีกูรู้မျိုးသားရဲ့တွေ့ရသေးတယ်ဆိုတော့အပူဝိုင်းဤဝေဒါยาดีกูรู้ကိုလည်းတွေ့ရတယ်ยาดีวุรุတွေတွေ့ရတယ်ကုန်းပြေသားမှာဗာယာဒီဝုတွေရတယ်အပူရောပိုင်းဆိုဆိုยาดีวุรุတွေ့ရပါတယ်ဘုံတိုင်းရိုင်ကံဟာဆိုလို့ရှိရင်တစ်နှစ်ပတ်လုံးပူနွေးပြီးတော့ဆူဆွတ်တယ်ဗာဖြစ်တယ်ဘုံတိုင်းရိုင်ကံဒီတစ်နှစ်ပတ်လုံးမှာပူနွေးဆူဆွတ်ပါတယ်အရှင်းမြောက်အရှင်းမဲ့မြောက်ဘက်မှာဆိုလို့ရှိရင်ဗာဖြစ်တယ်မောက်တော့ยาดีวุรุကိုရရှိပြီးတော့အဲ့ဒီရှင်းရောက်ဒီဇိုင်းမှာဆိုလို့ရှိရင်မိုးကောင်းမွန်စွာရရှိတယ်ဟုတ်လားအဲ့ဒါလာကြည့်ပါဦးဘုံတိုင်းရတာမှာရှိတဲ့ကဘာဝပေါက်ပင်တွေကဘာလဲတောင်ပေါ်ဒေသမှာဆိုရင်အပူပိုင်းမြေစိမ်းတော်တွေကိုတွေ့ရပါတယ်ဒါကကံဝရန်ဒေသတွေမြေချောင်းတွေမှာဆိုလို့ရှိရင်ဒီအေတော်တွေတွေ့ရတယ်အဲ့ဒါဆိုရင်ဘုံတိုင်းနိုင်ငံမှာရှိတဲ့ကဘာဝပေါက်ပင်တစ်မျိုးကဘာလဲအပူပိုင်းမြေစိမ်းတော်နဲ့ဒီအေတော်ဟုတ်လားအပူပိုင်းမြေစိမ်းတော်ကြတော့ဘယ်နေရာမှာတွေ့ရလဲဆိုတော့ဘုံတိုင်းလူနိုင်ငံမှာအများဆုံးကမလေးလူမျိုးတွေနေထိုင်ကြပါတယ်။ဘလောက်ရပိုင်တော့လဲကြည့်ပါဦး။လူနိုင်ငံမှာမလေးလူမျိုးဘလောက်တောင်နေကြတယ်လဲ။65ရာပိုင်လုံးတောင်ကနေရတယ်။ဆိုလိုက်တဲ့သားလူမျိုး။လူနိုင်ငံမှာဆိုလို့ရှိရင်မလေးလူမျိုး65ရာပိုင်လုံးနေထိုင်ကြတယ်။ဟုတ်လား။မလေးလူမျိုးတွေအပြင်တရုတ်လူမျိုးတို့အခြားသောနိုင်ငံသားသားတွေဝင်နေအခြားသောလူမျိုးတွေလည်းဒါဖြစ်လေ။လူနိုင်ငံမှာနေထိုင်ကြတယ်ဟုတ်လားကဲဗမာလူရဲ့အများဆုံးရှိတယ်ဆိုတော့တဲ့ Vendorsary Bigawa လို့ခေါ်တဲ့လူနိုင်ငံရဲ့မြို့မှာဆိုလို့ရှိရင်လူဘရူနိုင်ငံမှာရှိတဲ့လူဦးရေရဲ့ထောက်ဝက်နေပါနေထိုင်နေဘာလို့နေထိုင်တာလဲလို့ထင်ရတာလို့ပြီးတော့ဘာလို့ Vendorsary Bigawa မှာလူနိုင်ငံမှာရှိတဲ့လူဦးရေရဲ့ထောက်ဝက်နေပါနေထိုင်တယ်လို့ထင်လဲအဲ့ပေါ်အမျိုးမျိုးရှိရတာပေါ့ဘာဖြစ်လို့လဲစမုလုံးစီဝိုင်းလုပ်ငန်းချစ်ကြကြတယ်ကုသရေးဝန်ကြီးကောင်းဝင်နေဥစားဆက်သွယ်ရေးမှာလည်းချစ်ကြကြတယ်စီဝိုင်းလုပ်ငန်းဖွေမျိုးတိုးတက်တယ်သွားလာရတာလည်းကုလေလမ်းမဆက်သွယ်ရေးကောင်းဝင်လို့ပေါ့ဟုတ်တာမဟုတ်လားအဲ့ဒီအချက်တွေကြောင့်မို့လို့ဗန်နာစီဘီကောင်မှာဆိုလို့ရှိရင်ဘရူနဲ့ညံမှာရှိတဲ့လူဦးရေအားလုံးရဲ့ထက်ဝက်နေပါကမလုပ်ကြရလေနေထိုင်ရတယ်ဟုတ်လားကဲနောက်တစ်ခါကြည့်ပါဦးလူနိုင်ငံမှာစီးပွားရေးလုပ်ငန်းတွေလုပ်ကြရတယ်အဲဒီမှာဘာလုပ်ငန်းတွေရှိတယ်လဲဆိုင်ပြိုးရေးလုပ်ငန်းတွေငွေပြိုးရေးလုပ်ငန်းကိုလေ့လာကြည့်အောင်ဘာတွေဆိုင်ပြီးဘာတွေမွေးတယ်ဆိုတာကိုကယ်ရှားရဲ့လူလူလေ့လာကြည့်မယ်နော်ဆိုင်ပြိုးရေးလုပ်ငန်းမှာဆိုလို့ရှိရင်ဆယ်တစ်ပါးကိုအဓိကထားပြီးတော့စိုက်တာလေဘယ်နိုင်ငံလဲဘရူနိုင်းနိုင်ငံဒီဆိုင်ပြိုးရေးမှာဆိုလို့ရှိရင်ဆယ်တစ်ပါးကိုအဓိကထားပြီးတော့စိုက်ပါတယ်နိုင်ငံဧရိယာရဲ့စမားဘာတွေစိုက်တယ်လဲနိုင်ငံဧရိယာရဲ့စံမာယာလိုင်းလုံးကိုစံတော်တွေစိုက်ပါလေသူတို့ကစံတော်တစ်ခုလည်းစိုက်လာလားလို့မဟုတ်သေးဘူးတဲ့ဘာတွေစိုက်သေးလဲငပြောတို့ကစုံရွက်တို့ဟုတ်လားကစုံအောင်ပီရောပီနန်တို့ဟင်းသီးဟင်းဝဲတို့နောက်အစရှိတဲ့ဒေသတွေအသီးနှံတွေသစ်သီးတွေစိုက်ကြတယ်ဟုတ်လားနောက်တစ်ခါ Equator ရာသီဥရာခဲ့လို့ဆရာတို့ကလေ့လာခဲ့ဟုတ်လားequator ရာဒီဥရုရာရဲ့ဒေတာတွေမှာဆိုလို့ရှိရင်ဘာတွေစိုက်လဲဆိုတော့ rover နဲ့ sea ion ကိုလည်းစိုက်တယ် rover နဲ့ sea ion လိုမျိုးစက်မှုကုန်
องแจนี้น่ะนี่ก็เลยรู้นายได้แกมาใส่อยู่บาเลยหรอล่ะแล้วบาเลยเว้ยอยู่จ้าเลยตัวรู้ก็จ้วยรู้นัวรู้ตู้รู้ไส้รู้ก็เลยเว้ยอยู่จ้าเลยหรอล่ะตู้รู้ไส้รู้จ้วยรู้นัวรู้ตู้นายมาพี่แหละแต่นายมาอย่างนี้เนี่ยเว้ยอยู่จ้าแม่ซีบวายเลยอะเป็นซีบวายเลยอย่าเลยเว้ยอยู่จ้าอยู่นี่ผิดเลยบาพี่แหละใส่อยู่ไอ้โรงงานเนี่ยตัวแปะพี่รอมาเว้ยอยู่ไอ้โรงงานโหลบไก่จ้าเลยหรอพี่ล่ะแกนะตัวละရဲနေရမှာဆိုလို့ရှိရင်ရေတဲ့သဘာဝတန်းကိုအများကြီးပဲထွက်တယ်ဟုတ်လားတရားစာရပစ္စည်းတွေအနေနဲ့ရဲနေရမှာဆိုလို့ရှိရင်ရေတဲ့သဘာဝတန်းကိုအများဆုံးထွက်တယ်သူတို့ရဲ့အဓိကစီးပွားရေးလုပ်ငန်းကစိုက်ပျိုးရေးနဲ့ဝင်ယူရင်မဟုတ်ဘူးနော်ဟုတ်လားရဲနေရရဲ့အဓိကစီးပွားရေးလုပ်ငန်းဒီရေနံစိမ့်တို့ဟုတ်လားရေနံစိမ့်တွေဖို့တယ်ရေနံတွဲပစ္စည်းတွေတင်ဖို့တယ်သူတို့နိုင်ငံမှာရှိတဲ့ပို့ပုံတန်ဖိုးတွေရဲ့ပိုးသမားရာပိုင်းလုံးလာဆိုလို့ရှိရင်ရှင်နံတင်ဖို့မှုကလည်းရတယ်ဟုတ်လားရှင်နံစိတ်ထုတ်တယ်တော့ရှင်နံတို့ပစ္စည်းတွေတင်ဖို့တယ်တခြားနိုင်ငံတွေဘောက်ကရှင်နံတွေဘာတွေများတဲ့နိုင်ငံတွေကိုအားလုံးလေဘုရားနိုင်ငံတွေထွက်တဲ့ရှင်နံတွေရှင်နံစိတ်တွေရှင်နံတို့ပစ္စည်းတွေကိုတခြားနိုင်ငံတွေကိုတင်ဖို့တယ်ဘယ်တော့တင်ဖို့လဲဆိုလို့ရှိရင်သူတို့နိုင်ငံမှာရှိတဲ့ပို့ပုံတွေရဲ့65ရာပိုင်းနှုန်းကိုတော့မှပဲတင်ဖို့ပါတယ်ဘယ်နိုင်ငံတွေကိုအများဆုံးတင်ဖို့တယ်ဆိုတော့အိနာဂျေဘဝင်းဂျီမာရှိရဲ့အာဆီယံနိုင်ငံတွေတခြားခြားသောနိုင်ငံတွေကိုမလုပ်ကြလေတင်ဖို့ကြတယ်အဲ့ဒါကြောင့်မို့လို့တဲ့အာဆီယံနိုင်ငံမှာဆိုလို့ရှိရင်သူဒီလူနိုင်ငံနိုင်ငံဒီရေငန်းအများဆုံးထွက်တဲ့နိုင်ငံလို့ဆိုတယ်ဟုတ်လားဘယ်နိုင်ငံလဲလူနိုင်ငံနိုင်ငံဆိုလို့ရှိရင်တဲ့သားတို့ပြောစရာတော့ဒီအာဆီယံနိုင်ငံတွေအားလုံးထဲမှာရေငန်းအများဆုံးထွက်တဲ့ရေငန်းအများဆုံးတင်ဖို့နိုင်ငံနိုင်ငံတနိုင်ငံလဲမှာပါပါတယ်ဟုတ်လားအဲ့ဒီရေနံလုပ်ငန်းသဘာဝတန်းဝဲလုပ်ငန်းတွေဟာဆိုလို့ရှိရင်တဲ့အဲ့ဒီလူရိုက်တိုင်ငံစီးပွားရေးလုပ်ငန်းတွေဖွံ့ဖြိုးတိုးတက်ဖို့အတွက်အထောက်အပံ့ပြုတဲ့လုပ်ငန်းတွေဟုတ်လား။ဘာလို့လဲဆိုတော့အဲ့ဒီကရတဲ့အဲ့ဒီကရတဲ့ပစ္စည်းတွေကဘာလို့လဲ။တခြားနိုင်ငံတွေပြင်ပနိုင်ငံတွေကို65ရာယူတာဘာဖြစ်လဲ။တင်ဖို့နိုင်တယ်အများကြီးကတော့အများကြီးတင်ဖို့နိုင်တယ်။အဲ့ဒီတော့နိုင်ငံများဝင်ဝင်ရရတယ်သူတို့နိုင်ငံစီးပွားရေးဖွံ့ဖြိုးဖို့အတွက်အထောက်ဒီအများကြီးရတာများဟုတ်လားရရတာပေါ့ကဲရေနံကိုသူတို့ကဘယ်လောက်နေရစအတွေ့ရလဲဆိုတော့တဲ့1929ခုနှစ်တည်းကအဲ့ဒီလူနိုင်ငံမှာရေနံတွေကိုစတင်တွေ့ရှိခဲ့ပါတယ်ကွန်မြူနီဒေတာတွေမှာပေါ့ကွာကန်လို့ပင်လယ်ကန်လို့ဒေတာတွေမှာကြားတော့တဲ့1960ပြည့်နှစ်ကြော်ကြော်လောက်ကြာမှာပင်လယ်ကန်လို့ဒေတာတွေမှာရေနံတွေသဘာဝအတိုင်းတွေကိုစတင်တူးပေါ်တွေ့ရှိခဲ့ပါတယ်သူတို့ကဘယ်တော့မှပဲတင်နိုင်တယ်ဆိုတော့တနေ့ကိုဘယ်တော့ရတယ်ဆိုတော့ရေနံစီပေါင်း3000ကျော်ရတယ်ဟုတ်လားရေနံစီကိုအတည်ပြုစီတနေ့ကိုဘယ်တော့ရတယ်ဆိုတော့3000ကျော်တာမှပဲရပါတယ်ဘူနဲ့နိုင်ငံမှာဟုတ်လားတဘာဝဓာတ်ငွေကရေနံစီ3000ပမာဏနဲ့ညီရပါတယ်ဟုတ်လားတဘာဝဓာတ်ငွေရရှိမှုဟာဆိုလို့ရှိရင်လည်းရေနံစီ3000ပမာဏနဲ့ညီရတဲ့ပမာဏကိုသူတို့ကရရှိပါတယ်ဘယ်နေရာတွေမှာရရှိတယ်လဲဆိုတော့ဗာရန်မြို့ကဂျုံကန်လိုမိုင်းအဲ့ဒါကအမ်ပါအရှိတာမိုင်းပိုင်းနေချန်ပီယံကန်လိုဒေတာတွေဘော်ဒီယိုဂျုံဘော်ဒီယိုဂျုံမှာရှိတဲ့ဆယ်ရီယာရေနံမြေကနေပြီးတော့တဲ့ရေနံနဲ့သဘာဝဓာတ်ငွေကိုအဓိကရရှိပါတယ်ကပြန်လေးရကြာရေနံနဲ့သဘာဝဓာတ်ငွေကိုဘယ်နိုင်ငံမှာဘယ်နေရာတွေမှာအဓိကတွေ့တယ်လဲကြည့်ပါဦးဗာရန်မြို့ကဂျုံကန်လိုမိုင်းအဲ့ဒီမှာရှိတဲ့အမ်ပါရဲ့အရှိတာမိုင်းပိုင်းဒေတာတွေမှာနောက်ကချန်ပီယံကန်လိုဒေတာတွေမှာဘော်ဒီယိုဂျုံမှာရှိတဲ့ဆယ်ရီယာရေနံမြေတွေကနေပြီးတော့ရေနံနဲ့သဘာဝဓာတ်ငွေကိုရရှိပါတယ်ဟုတ်ပြီလားမလေးတို့အဲ့နောက်တစ်ခါထုံးကုန်တန်ဖိုးရဲ့အများဆုံးကဘာလဲရေနံတို့သဘာဝဓာတ်ငွေတို့နောက်ကမက်သနောထုံးလုံးမှုတန်ဖိုးဟာဆိုရင်သူတို့နိုင်ငံမှာရှိတဲ့ထုံးကုန်တန်ဖိုးရဲ့အများဆုံးပဲဘာလဲရှင်နယ်လုပ်ငန်းတွေသဘာဝတန်ဖိုးလုပ်ငန်းအဲ့ရကပါလေမက်သနောထုတ်လုပ်မှုတန်ဖိုးတွေဟာဆိုရင်ထုတ်ကုန်တန်ဖိုးမှာသူတို့ကအများဆုံးပဲဖြစ်ပါတယ်ဘယ်နိုင်ငံလဲဆိုလို့ရှိရင်ဘရူနိုင်နိုင်ငံဟုတ်ပြီလားကဲနောက်တစ်ခါကြည့်ပါဦးရှင်နယ်လည်းသဘာဝတန်ဖိုးကနေပြီးတော့သူတို့နိုင်ငံအတွက်ဝင်ဝင်ရရတယ်ပြည်တွင်းဝင်ဝင်ရသလိုတခြားသောနိုင်ငံတွေကနိုင်ငံခြားဝင်ဝင်တတိယအဖြစ်ပြည်ပဝင်ဝင်တွေအများကြီးပဲရရှိပါတယ်သူကအာဆီယံနိုင်ငံမှာဆိုရင်ခွန်းကလည်းပြောခဲ့တယ်ရေနံတင်ဖို့မှုအများဆုံးသောနိုင်ငံထဲမှာတနင်္ဂနွေဖြစ်ပါတယ်ဟုတ်လားဒုရိုက်နိုင်ငံကနေပြီးတော့သဘာဝတန်ဖို့
มาตนาญาဖြစ်ပါတယ်ဟုတ်လားကဘာဝမှာတဘာဝဓာတ်ဝိညာဆိုလို့ရတဲ့နိုင်ငံဆိုရင်ဘယ်နိုင်ငံလဲဘရူနိုင်နိုင်ငံခြေတံနဲ့အများဆုံးလို့နိုင်တယ်လို့ပါလေတဘာဝဓာတ်ဝိကိုလည်းအများဆုံးလို့နိုင်တယ်ခြေတံအများဆုံးလို့ရတာအာရှနိုင်ငံနေနဲ့ရှင်ပေါ့ကကဘာဝမှာတော့ဟုတ်လေတဘာဝဓာတ်ဝိကအများဆုံးထုံးလို့နိုင်တယ်နိုင်ငံတိုင်းနိုင်ငံဟုတ်လားကဲကြည့်ပါဦးဒါကတော့ဘုဒ္ဓရနေနဲ့ပြောပြတာပေါ့ကဒီသူကရေနံတင်ဖို့မှုမှာဆိုလို့ရှင်နေပို့ဖို့အဖွဲ့အစည်းရေနံတင်ဖို့တဲ့အဖွဲ့အစည်းနိုင်ငံတွေနဲ့သူကပူးပေါင်းပြီးတော့မှရေနံတင်ဖို့မှုလုပ်ငန်းတွေကိုလုပ်ကင်ပါရဲ့သူကအဲ့ဒီ open ဘွဲ့ဝင်နိုင်ငံတွေထဲမှာမပါဝင်ဘူးတဲ့ဘယ်နိုင်ငံလဲဘူရိုင်းနိုင်ငံအားဆိုလို့ရှိရင် open ဘွဲ့ဝင်နိုင်ငံတွေမှာမပါဝင်မဲ့အဲ့ဒီနိုင်ငံတွေရဲ့အတူတူဘာဖြစ်လဲရေနံတင်ဖို့မှုကိုပူးပေါင်းပြီးတော့စာရွက်တယ် open ကဘာလို့လဲဆိုတော့ the organization of the petroleum exporting ပြောနေတာပါပဲလေရေနံတင်ဖို့မှုအဖွဲ့အစည်းအဲ့ဒီရေနံတင်ဖို့မှုကဘာဘောင်မှာရှိရဲ့ရေနံတင်ဖို့မှုလုပ်ငန်းတွေကိုသူတို့ကချုပ်သွားထားတယ်ဟုတ်လားအဲ့ဒီမှာအဲ့ဒီနိုင်ငံတွေနဲ့အတူတူပူးပေါင်းပြီးတော့မှဘူနိုင်းနိုင်ငံမှာရေနံတင်ဖို့မှုလုပ်ငန်းတွေကိုပူးပေါင်းပြီးတော့ဆောင်ရွက်ပါတယ်အဲ့ဒီမှာ open the world နိုင်ငံတွေထဲမှာပါတဲ့နိုင်ငံတွေကဖိနိုင်ငံတွေလည်းဆိုတော့အယ်ဂျီးရီးယား၊အန်ဂိုလာတို့၊အီကွေဒိုရီယာ၊ဂူနီယာတို့နောက်ကဂါဘွန်၊နိုင်ဂျီးရီးယား၊အီရန်တို့၊အာရက်တို့ကူဝိတ်တို့လီဘီးယားတို့ကွန်ဂိုတို့ဆာဒီအာရေဗီးယားဗင်နီဇွဲလာယူနိုက်တက်အမရိတ်ယူနိုက်တက်အာရက်အမရိတ်နိုင်ငံတွေပဲဖြစ်တယ်အဲ့ဒီနိုင်ငံ73နိုင်ငံနဲ့အတူပူးပေါင်းပြီးတော့မှာတဲ့ဘရူနိုင်းနိုင်ငံကရေနံပြေဖို့မှုလုပ်ငန်းတွေကိုပူးပေါင်းဆောင်ရွက်တယ်အဲ့ဒီနိုင်ငံ73နိုင်ငံကိုဘာတိုင်းဘာအဖွဲ့ဝင်နိုင်ငံလို့ခေါ်လဲ open အဖွဲ့ဝင်နိုင်ငံတွေလို့ခေါ်တယ်အဲ့ဒီ open လို့နိုင်ငံတွေကဘာလုပ်ငန်းတွေကိုလုပ်ကြတာလဲကမ္ဘာရေနံပြေဖို့မှုလုပ်ငန်းတွေကိုသူတို့ကလောက်ချုပ်သွားရတာဟုတ်လားမဟုတ်လားအဲ့ဒီနိုင်ငံတွေနဲ့ပူးပေါင်းပြီးတော့မှာတဲ့ဘူနိုင်းနိုင်ငံကဘာလုပ်တယ်လဲရေနံပြေဖို့မှုလုပ်ငန်းတွေမှာပူးပေါင်းပြီးတော့စာရွက်နေပါလေဟုတ်ပြီလားဒါတွေကဘုသူရတည်းပြောတာနော်ကဲနောက်တစ်ခါကြည့်ပါဦးဘူနိုင်းနိုင်ငံကဘုဆောင်ဆက်သွယ်ရေးကောင်းမလားမကောင်းဘူးလားဆိုတော့ကြည့်ပါဦးသူတို့ကဘာလုပ်လဲပင်ရသဘောပြရည်တော့ဘာလုပ်ငန်းကိုအဓိကထားရလဲရေတောင်းသွားလာရေလုပ်ငန်းကိုအဓိကထားပါလေဟုတ်ရှင်ရထားလမ်းတွေတော့ရှိတယ်ဒါပေမဲ့ဟာပြည့်လေခီးတဲ့ပူဆောင်လေးမှာသုံးလို့မရဘူးလေဟုတ်လားရေချောင်းလမ်းကိုသူတို့ကအဓိကထားတယ်ပြောရမယ်ဆိုရင်ပင်လယ်ချောင်းလမ်းကိုသူတို့ကအဓိကထားတယ်ရထားလမ်းတွေတော့ရှိတယ်ဒါပေမဲ့အဲ့ဒီလမ်းတွေမှာခီးတဲ့တွေကိုတင်းပြီးတော့အသုံးပြုလို့မရပါဘူးတဲ့အခုလဲဟာပြည့်လေဆက်ပြီးတော့ကန်ယူလမ်းနေသားတွေမှာရထားလမ်းတွေကားလမ်းတွေကိုအချက်တွင်နေရှိနေတယ်နောက်တော့ဘော်ဒီယိုဂျွန်းပတ်အဝေးပြေးလမ်းအဝေးပြေးကားလမ်းမှာရှိတယ်ဘော်ဒီယိုဂျွန်းကိုပတ်ပြီးတော့ဘယ်လိုဆက်သွယ်တာလဲမလေးရှားနိုင်ငံမှာရှိတဲ့ဆာဗာရိုဆာရော်ပြည်နယ်နောက်တော့အင်ဒိုနီးရှားနိုင်ငံမှာရှိတဲ့ကာလီမန်တန်ဒေသရဲ့အဒီကိုဗါရီလဲဆက်သွယ်ရတယ်ဘော်ဒီယိုဂျွန်းကိုပတ်ထားအဝေးပြေးလမ်းမှာကြီးဟုတ်လားအဲ့ဒီကိုရှိတယ်ဘယ်နိုင်ငံကိုပြတ်သွားလဲမလေးရှားနိုင်ငံတို့ဘရူနိုင်းနိုင်ငံတို့အင်ဒိုနီးရှားနိုင်ငံတို့ဖြတ်တန်းသွားတဲ့အဝေးပြေးလမ်းမှာကြီးလည်းရှိပါတယ်ဒါပြင်ဘူနိုင်းနိုင်ငံမှာတဲ့အဓိကသင်္ဘောစိတ်ကန်နှစ်ခုရှိပါတယ်ဟုတ်လားပင်လယ်ကန်ရဲဒေသမှာနေရဲ့နိုင်ငံရဲ့ကြောင့်လို့စိတ်ကန်တွေရောမရှိဘူးလားအဲ့ဒီမှာမှအဓိကစိတ်ကန်ကဘာစိတ်ကန်လဲဆိုတော့မူရာစိတ်ကန်နဲ့ကွာလာပင်လယ်စိတ်ကန်ဆိုပြီးတော့နှစ်မျိုးရှိတယ်အဲ့ဒီစိတ်ကန်တွေကနေဘယ်နိုင်ငံတွေကိုဆက်သွယ်လာတယ်လဲဆိုတော့ဟောင်ကောင်နိုင်ငံတို့စင်ကာပူနိုင်ငံတို့ကိုပင်လယ်ရေချောင်းတွေဟုတ်လဲဒါကြီးကဆက်သွယ်နိုင်တယ်ဟုတ်လားဘယ်စိတ်ကန်တွေလဲမူရာစိတ်ကန်နဲ့ကွာလာပင်လယ်စိတ်ကန်တွေကနေပြီးတော့ဟောင်ကောင်နိုင်ငံတို့စင်ကာပူနိုင်ငံတို့ကိုရေချောင်းအရဆက်သွယ်နိုင်တယ်မူရာဆက်သွယ်နိုင်တယ်ဆိုတော့ဒါကြီးကဆက်သွယ်နိုင်ပါတယ်ဟုတ်လားနောက်တစ်ခါဘန်နာစီဗီဂဝန်တို့မှာဆိုလို့ရှိရင်မရှိလေဘရူနိုင်းနိုင်ငံရဲ့အပြည်ပြည်ဆိုင်ရာလေစိတ်ရှိတယ်အဲ့ဒီကနေပြီးတော့တခြားသောပြည်မနိုင်ငံတွေကိုဘာလို့လဲဆက်သွယ်သွားလာလို့ရတယ်အဲ့ဒါကြောင့်မို့လို့ဒီဘန်နာစီဗီဂဝန်မှာဆိုရင်လေစိတ်တွေရှိတယ်ဝေပြေးလမ်းမှာတွေရှိတယ်စက်မှုလုပ်ငန်းတွေလည်းပြောလို့ရတော့ဘာဖြစ်လဲအဲ့ဒီမှာအဲ့ကြောင့်မို့လို့နိုင်ငံမှာရှိတဲ့လူဦးရေတဝန်နီးပါးကအဲ့ဒီမျိုးမှာဖြစ်ကြတာလေနေထိုင်ကြတာဟုတ်ပြီလားကဲနောက်တစ်ခါကြည့်ပါဦးဘူနိုင်းနိုင်ငံမှာရှိတဲ့ထေချာရဲ့အမျိုးကြီးတွေကသူတို့အကြောင်းလေ့လာကြည့်ရအောင်ဘန်ဒါစီဗီဂဝါဆိုလို့ရှိရင်တဲ့ဘူနိုင်းနိုင်ငံရဲ့မြို့တော်ဖြစ်ပါတယ်သူကဗမာရှိတယ်ဆိုတော့နိုင်ငံရဲ့နောက်ဘက်ဆုံးမှာရှိတယ်ဘာတွေရှိသေးလဲဆိုတော့အဲ့ဒီနိုင်ငံမှာတာသန
ยินเจี๋ยหมูอซ่าออมีชื่อเลยไปบระมาเสียแยกเลยนานหน่อยนี่เลยชื่อเลยไปแป้นอยู่รอเลยชื่อเลยอ่ะคลี้ตัวลงมานี่กว่าอสงแล้วอ่ะนี่เคมีคุยอยู่ได้นายานะမျိုးတစ်မျိုးဖြစ်တော့ဘာဖြစ်လဲဆက်မှုလုပ်ငန်းတွေလည်းရှိတယ်ဆက်မှုလုပ်ငန်းတွေကလည်းဖွံ့ဖြိုးတိုးတက်တယ်ကုသရန်ဝယ်ရေးမှာလည်းကောင်းမွန်တယ်အာပို့ဆောင်သက်သွေးရေးရဆိုလည်းအချက်ချာကြတယ်မျိုးတစ်မျိုးပေါ့ဘာဟုတ်လားတော့ကတာယာလာမတဲ့ရှူရင်းတွေလည်းအများကြီးပဲရှိတယ်ဘယ်မျိုးလဲဆိုတော့ဘန်ဒါဆယ်ရီဘီဂွန်မျိုးဘယ်နိုင်ငံရဲ့မျိုးတော်လဲဆိုတော့ဘရူနိုင်းနိုင်ငံရဲ့မျိုးတော်အဲ့ဒီမျိုးပြောတော့ကဘာဖြစ်လဲကွာလာပင်လေးမျိုးဟာဆိုရင်မမာရှိတယ်တံတရုတ်ပြည်နယ်ကန်ယူနိုက်ရဲ့နောက်တောင်ဘက်မှာသူကရှိတယ်ဗန်ဒါဆယ်ရီဘီဂွန်ပြီးလို့ရှိရင်ဒုတိယလူဦးရေအများဆုံးဖြစ်တဲ့မျိုးဟာဟုတ်လားနောက်တော့ကကွန်ဝေးဓာတ်ငွေပိုင်လိုင်းတွေလည်းအများကြီးပဲရှိတယ်အဲ့ဒီမှာဆိုလို့ရှိရင်ဗန်ဒါဆယ်ရီဘီဂွန်လို့ပဲခရီးသွားတွေကိုဆွဲဆောင်တဲ့တာယာလာမရဲ့နေရာတွေအများကြီးပဲရှိပါတယ်ဟုတ်လားအဲ့ဒီမျိုးတွေပြည်နောက်ဘယ်မျိုးရှိသေးလဲဆိုတော့ဆယ်ရီယာမျိုးဟာဆိုလို့ရှိရင်မမလေးဗန်ဒါဆယ်ရီဘီဂွန်ရဲ့အနောက်တောင်ဘက်မှာရှိတဲ့100ကီလိုမီတာအကွာမှာရှိတယ်ဟုတ်လားဗန်ဒါဆယ်ရီဘီဂွန်နဲ့နောက်တောင်ဘက်လည်း100ကီလိုမီတာအကွာမှာရှိတယ်ရှင်းနာကိုစနေထုတ်လုပ်တဲ့မျိုးတဲ့ဟုတ်လားဒူနိုင်းနိုင်ငံမှာဆိုလို့ရှိရင်ဒီဆယ်ရီယာမျိုးကနေပြောရရင်ရှင်းနာကိုစနေတွေးစီပြီးတော့ရှင်းနာစနေထုတ်လုပ်တဲ့မျိုးပါဟုတ်လားအဲ့ဒီမျိုးတွေပြင်တော့ဘာမျိုးတွေရှိသေးလဲဂျူတန်မျိုးဂျူတန်မျိုးဟာဆိုလို့ရှိရင်ကောမွေးရေနံရှားပွေမှုမှာပထမအဆုံးပြောချင်တာကဒူနိုင်းနိုင်ငံမှာရေနံတွေကိုရှားပွေကြတယ်ကောင်းမွေးရင်လည်းမြေပမာအရင်တွေ့တယ်ဆိုတော့ဒီကျူတယ်မြို့မှာရေတော်ပဲတွေ့တယ်အဲ့ဒီကနေစပြီးတော့လေဂျင်းတယ်လုပ်ငန်းကိုစတင်ပြီးတော့လောက်ကလည်းရေနေတိတိုင်းတယ်ဟုတ်လားဒီမြို့မှာလည်းဆိုတော့ဘရူနိုင်းနိုင်ငံမှာရှိတဲ့ကျူတယ်မြို့မှာအဲ့ဒီဘန်ဒါဆီဘီဂွန်တို့ဆယ်ရီယာတို့ကျူတယ်တို့အဲ့ဒီမြို့တွေကြီးနောက်ချင်းချာတဲ့မြို့တွေလည်းရှိပါသေးတယ်အဲ့ဒီမြို့တွေကဘာလဲကပ်ပေါ့ဘန်ဂါတို့ကမန်ဂျီရီအစရှိတဲ့မြို့တွေပေါ့ကအဲ့ဒီမြို့တွေကလည်းဘရူဘန်ဒါဆီဘီဂွန်တို့ပဲဘရူနိုင်းနိုင်ငံမှာခင်မီဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတွေပေါ့ကပြောရလဲဆိုရင်ဘရူနိုင်းနိုင်ငံဒီကလို့လေစက်မှုလုပ်ငန်းရာလဲဖွံ့ဖြိုးတိုးတက်တယ်သင်ရစရာတွေတော့မကျွမ်းအောင်လားမာသင်ရစရာတွေလဲရှင်းနန်တို့သဘာဝဓာတ်ဝိတွေလဲကျွဲပါတယ်နောက်တော့ကလမ်းမဲဆက်သွယ်ရာကောင်းလို့ဒါပေမဲ့သူတို့နိုင်ငံမှာမရှိဘူးဟာတော့တော့မရအောင်လဲယထာလန်တော့ရှိရဲ့တော့လို့ဘာဖြစ်လူသုံးလူတွေကိုတင်းပြီးတော့အသုံးပြုလို့မရဘူးအဝေးရေးတန်းတွေလည်းရှိတယ်ပြည်ဆိုင်ရာလေဆိပ်တွေလည်းရှိတယ်ရေချောင်းသွားလာရင်မှဆိုတော့စင်ကာပူလိုနိုင်ငံမျိုးတွေနောက်ကဟောင်ကောင်နိုင်ငံမျိုးတွေနဲ့ဆက်သွယ်ထားတယ်နောက်ကအဝေးရေးတန်းတွေဆိုလို့ရှိရင်လည်းအင်ဒိုနီးရှားတို့မလေးရှားနိုင်ငံတို့နဲ့လည်းဘာဖြစ်လဲဆက်သွယ်ထားတော့ကုန်သွယ်ရေးမှဆိုရင်လည်းဆက်ရကြတယ်အာတာယာလာမတဲ့ရှုခင်းတွေလည်းအများကြီးရှိတယ်ဟုတ်လားမဟုတ်လားကဲအဲ့ဒါဆိုလို့ရှိရင်ဘရူနိုင်းနိုင်ငံအကြောင်းကိုအိမ်မှာပြည်ပြောင်းပြီးတော့လေးလာလာခဲ့မယ်။နားမဲ့တာလည်းရှိလို့ရကြဘူးပြောင်းပြီးတော့မေးလို့ရတယ်။အားမနာလို့တော့ဗာပြည်လေမေးလို့ရတယ်။နောက်တစ်ခါဆရာကပြောင်းပြီးတော့ရှင်းပြပေးမယ်ဟုတ်လား။ဒီနေ့တော့ဒီလောက်ပဲနော်။